ထမဆုံးမဲပေးမဲ့လူငယ်တွေကိုရွေးကောက်ပွဲမှာမဲပေးမမှဖို့မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီရဲ့ဥက္ကဋ္ဌဒေါန်ဆန်းစုကြည်ကပြောသွားပါတယ်စက်တင်ဘာ25ရက်နေ့ကပြုလုပ်ခဲ့တဲ့ဒေါန်ဆန်းစုကြည်နဲ့ပထမဆုံးမဲပေးမဲ့လူငယ်တွေဆွေးနွေးပွဲကို Chain Energy Facebook စာမျက်နှာမှာတစ်ဆင့်တိုက်ရိုက်ထုတ်လွှင့်ခဲ့ပြီးရွေးကောက်ပွဲမှာမဲပေးမှုနဲ့ပတ်သက်လို့အခုလိုပြောပါတယ်အဲ့တော့ရွေးကောက်ပွဲမှာမဲထည့်လို့ရှိရင်မှားနေမှားကြမှာကောင်းအောင်ရွေးဝဲခွဲနိုင်ဖို့လိုအပ်ပါတယ်နော်အဲ့တော့ဒီအဲ့ဒါမှာကိုကကိုမဲတပြားကိုအလဟာတာမဖြစ်သွားအောင်လို့တံမိုးရှိအောင်လို့သုံးနိုင်ပါပါမဲတပြားဆိုတာမသုံးဘူးဆိုလို့ရှိလို့ရှိရင်လည်းအင်ဘလာမဆိုပါတယ်အဲ့တော့မသုံးဘူးဆိုလို့ရှိရင်ပြောရမယ်ဆိုလို့ရှိရင်တံမိုးရှိတဲ့ရေနာတစ်ခုလွတ်ပလိုက်တယ်လို့ပဲကိုရဲ့ခွင့်ရေးပေါ့နော်ကိုရဲ့ဒီကတံပိုးမဖြတ်နိုင်တဲ့ပြည်သူတယောက်ရဲ့အခွင့်အရေးကိုလွှင့်ပလိုက်တယ်လို့ဒါရွေးကောက်ပွဲမှာမဲမပေးခြင်းပေါ့ရွေးကောက်ပွဲမှာမှားပြီးမဲပေးခြင်းကပိုဆိုးတယ်ပေါ့အဲ့ဒါပါလဲဆိုတော့ကိုယ်မှရှိတဲ့တံပိုးဖြတ်လို့မရတဲ့ယတနာတစ်ခုကိုမဟုတ်တဲ့ကိစ္စအတွက်သုံးလိုက်ခြင်းလို့ဖြစ်သွားတာပေါ့ဒေါန်ဆန်းစုကြည်နဲ့လူငယ်ရှေဦးတို့ရဲ့ဆွေးနွေးပွဲမှာရွေးကောက်ပွဲအရေးကြီးပုံပြည်သူနဲ့ရတပ်ဖွဲ့ရဲ့ဆက်ဆံရေးလက်ပေးလက်ယူမှုကိစ္စနဲ့လောက်ကင်ခွင်လန်းစတဲ့လူငယ်တွေတင်ပြတဲ့ကိစ္စတွေကိုဆွေးနွေးခဲ့ကြပြီးရွေးကောက်ပွဲမှာမဲပေးဖို့အရေးကြီးကြောင်းတွေပြောကြခဲ့တာပါဒီကြောက်ပါတီကထုတ်ပြန်ထားတဲ့2020ရွေးကောက်ပွဲကြီးညာစာရန်ပါလူငယ်တွေအတွက်အာမခံချက်ရှိတဲ့အသက်မွေးဝမ်းကြောင်းပညာရေးကိုလည်းဒေါန်ဆန်းစုကြည်ကဆွေးနွေးသွားတာတွေ့ပါတယ်လူငယ်တဦးလည်းဖြစ်ဗဗဲနှံမြို့နယ်ကနေပြည်သူ့လွတ်တော်ကိုယ်စားလှယ်နေရာကိုဝင်ပြိုင်မဲ့ကိုယ်စားလှယ်လောင်းလည်းဖြစ်တဲ့လူပေါင်းတေဒီမိုကရက်တစ်ပါတီကမတ်ဤတင်စာမောင်ကတော့ပြီးခဲ့တဲ့9နှစ်အတွင်းလူငယ်ရေးရနဲ့ပတ်သက်လို့ရုပ်လုံးပေါ်လာပေမဲ့အားလုံးကိုမလွှမ်းခြုံနိုင်သေးဘူးလို့ဆိုပါတယ်သူကလာမဲ့အစိုးရအနေနဲ့လူငယ်တွေအတွက်အလုပ်ကင်ခွင်လန်းတဲ့ပညာရေးကိုဦးစားပေးလှုပ်ဆောင်စေချင်တယ်လို့ဆိုပြီးနိုင်ငံရေးလှုပ်ရှားတဲ့လူငယ်တွေနဲ့ပတ်သက်လို့အခုလိုပြောပါတယ်နိုင်ငံရေးနဲ့သက်ဆိုင်တဲ့အပိုင်းပေါ့နော်ဒီကမှလည်းနိုင်ငံရေးတက်ကြလှုပ်ရှားသူဆိုတော့ဟာဒီအခုဆိုရင်ဒီနိုင်ငံရေးနဲ့ပတ်သက်ရင်မှတက်ကြလှုပ်ရှားလူငယ်တွေအများကြီးဖန်ခံနေရတယ်လို့ဆိုတော့နာမည်9မြန်မာဆိုရင်တော့ဒီမှာအဲ့လိုမျိုးဖြစ်ပြက်မျိုးတွေထပ်ပြီးတော့မချားချင်တော့ဘူးပေါ့ငြင်းလည်းမငြင်းချင်တော့ဘူးနောက်ဒီလူငယ်တွေဖန်ခံရတယ်ဆိုတဲ့ကိစ္စမျိုးလေနာမည်ဆိုရတာဒီလိုအရာမျိုးတွေကိုမြတ်လုတ်ပြနေတော့အရင်ကောင်းတာပေါ့နော်2020အထွေထွေရွေးကောက်ပွဲကိုမူလကြေညာထားတဲ့နိုဝင်ဘာ10ရက်နေ့မှာပဲကျင်းပသွားမှာဖြစ်ပြီးရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားတဲ့စာရင်းအရမဲပေးခွင့်ရှိသူ38တန်းကျော်ရှိနေပါတယ်အဲ့ဒီအထဲမှာ18နှစ်ပြည့်ပြီးပထမဆုံးမဲပေးမဲ့လူငယ်ဥယေက9တန်းခန့်ရှိနေပါတယ်ခင်ဗျာ